အားလုံးမင်္ဂလာပါလူတော်များများရဲ့စိတ်ထဲမှာအောင်လန်းအတတ်ပညာကိုမကောင်းတဲ့အတတ်ပညာတစ်ခုအဖြစ်ယုံကြည်နေကြသလိုကြောက်စရာကောင်းပြီးတော့ထက်မြက်လှတဲ့အတတ်ပညာတစ်ခုလို့လည်းထင်မှတ်ထားကြပါတယ်ဒါအပြင်အောင်လန်းသာတတ်ထားမယ်ဆိုရင်လူတိုင်းကိုဒုက္ခပေးနိုင်တယ်ဘာပဲဖြစ်ဖြစ်လှုပ်ဆောင်နိုင်တယ်လို့ထင်မှတ်မှားနေကြတဲ့သူတွေလည်းအများကြီးရှိနေတာကိုတွေ့ရပါတယ်ဒီတော့ဒီအယူလွဲတွေကိုဒီနေ့ကျွန်တော်ရှင်းပြပေးခြင်းပါတယ်ဒီနေရာမှာမရှင်းပြခင်ကျွန်တော်အရင်မိတ်ဆက်ထားခြင်းပါတယ်ကျွန်တော်နာမည်တုတ္တဆန်းပါကျွန်တော်ဟာအထက်လန်းဆရာလည်းမဟုတ်သလိုအောက်လန်းဆရာလည်းမဟုတ်ပါဘူးတာမန်ပညာရှင်တူဦးသာဖြစ်ပါတယ်ဒါပေမဲ့အတတ်ပညာနဲ့ပတ်သက်လာရင်လောဘကြီးပြီးတော့အတတ်ပညာရဲ့တစ်ခုအပေါ်မှာသစ္စာရှိသူပြီးဘယ်အတတ်ပညာကိုမဆိုနားလည်အောင်နဲ့ကျွမ်းကျင်အောင်လေ့လာလိုက်စားထားပါတယ်ဒါဟာကြွားဝါလိုတဲ့စိတ်နဲ့ပြောနေခြင်းမဟုတ်ကြောင်းကိုသစ္စာပြုပြောဝံ့ပါတယ်အတတ်ပညာတစ်ခုကိုတက်ရောင်ကားနဲ့ရှောက်ပြီးထင်ရပြောနေခြင်းမဟုတ်ကြောင်းကိုသိထားစေချင်တာပါအောက်လန်းအတတ်ဟာမကောင်းမှုပေါ်မှာဥတည်နေတဲ့အတွက်မကောင်းမှုကိုဖြစ်လွယ်တဲ့ကလျုပ်စုပ်ကတ်တဲ့အခါကြီးအတွင်းမှာတော့ကောင်းတဲ့အတတ်ပညာထက်ပိုပြီးတော့စွမ်းတရားရောင်ရှိနေပါတယ်နားလည်လွယ်အောင်ဥပမာပေးရမယ်ဆိုရင်လူတစ်ယောက်ချမ်းသာအောင်လုပ်ပေးရတာဟာခက်ချင်ခက်ပါလိမ့်မယ်ဒါပေမဲ့စီးပွားပြက်အောင်ဒုက္ခရောက်အောင်လုပ်ရတာကတော့အရန်ကိုလွယ်ကူပါတယ်ကလျုပ်စုပ်ကတ်ချိန်မှုလို့ပါဆိုလိုတာကမကောင်းတာတွေကပုံမဖြစ်လွယ်ပြီးတော့ကောင်းတာတွေကဖြစ်နိုင်ခဲ့လို့ပါဒီတော့အောက်လန်းပညာဟာပိုပြီးအစွမ်းထက်တယ်လို့ထင်မြင်လာစေနိုင်ပါတယ်မကောင်းတာကိုဦးစားပေးတဲ့အတတ်ပညာတစ်ခုဖြစ်နေလို့ပါဒါပေမဲ့ညီသည့်အတတ်ပညာရပ်ဖြစ်စေစီကံတွေစနစ်တွေဘောင်တွေအကန့်အသတ်တွေကရှိနေတတ်ပါတယ်အောက်လန်းပညာတက်တိုင်းအောက်လန်းပညာစွမ်းတိုင်းဘယ်အရာကိုမှရန်တမ်းလှုပ်ဆောင်ခွင့်မရှိပါဘူးလှုပ်ဆောင်လို့လည်းမရပါဘူးဥပမာလူတစ်ယောက်ကိုတေအောင်အောက်လန်းပညာနဲ့တတ်မယ်ဆိုပါစို့ရန်လှုပ်လို့မရနိုင်ပါဘူးအဲ့ဒီအသက်ခံရမယ့်လူရဲ့မူလကံတရားဆိုတာရှိပါတယ်သူကလက်ရှိအချိန်မှာဘုံကံမြင့်နေတယ်အတိတ်ကံအထောက်ပံ့ကလည်းကောင်းနေသေးတယ်ဆိုရင်ဘယ်အတတ်ပညာမျိုးမှထိထိရောက်စွမ်းနိုင်မှာမဟုတ်ပါဘူးအကယ်၍သူ့ဘုံကံကြမဲ့အချိန်ကိုသိမယ်ဘုံကံကြမဲ့အချိန်မှာတိုက်ခိုက်ခံရတာမျိုးဆိုရင်တော့ထိရောက်မှုရှိခြင်းလည်းရှိနိုင်ပါတယ်နောက်ပြီးတော့လောကနိယာမအရာငယ်သူကကြီးသူကိုတိုက်ခိုက်မယ်ဆိုရင်မထိရောက်တာများပါတယ်ထိခိုက်စေခြင်းရင်ငယ်သူကပါးနဲ့မှသာရနိုင်ပါတယ်ဥပမာစင်ကြီးကိုချက်ချင်းပစ်လဲကြအောင်တွေးစိတ်တစ်ကောင်ကမတိုက်ခိုက်နိုင်ပါဘူးဒါပေမဲ့ပါးနဲ့စွာနဲ့နှမောင်းအတွင်းနှရွက်အတွင်းဝင်ပြီးတော့တိုက်ခိုက်ခဲ့မယ်ဆိုရင်တော့စင်ကြီးလည်းမခံနိုင်ပါဘူးပြစ်လဲမကြရင်တော့အလွန်ခံရခက်နဲ့အရှုံးပေးမှသေးကြပါတယ်ဒီလိုပဲတမာတိနည်းသူကကိုယ့်ထက်တမာတိများသူကိုဘယ်လိုလုပ်တိုက်ခိုက်နိုင်ပါမလဲအောက်လန်းဆရာရဲ့တမာတိကနည်းနေပြီးတော့သူတိုက်ခိုက်ခြင်းတဲ့သူကသူ့ထက်တမာတိအားအရန်ကောင်းနေမယ်ဆိုရင်သူနိုင်အောင်တိုက်ခိုက်နိုင်မယ်လို့ထင်ပါသလားတဘာဝအဖြစ်တော့မဖြစ်နိုင်ပါဘူးသူ့ဘက်ကပါးနဲ့မယ်ဆိုရင်တော့မပြောတတ်ဘူးပေါ့ဒီနေရာမှာအောက်လန်းဆရာတွေဟာဖျားကိုယ်တော်ဂရုစိုက်လိမ့်မရှိကြတာများပါတယ်ဒီတော့တမာတိဆိုတဲ့စကားလုံးကသူတို့မှရှိပါမလားလို့တချို့ကဝေဖန်လာနိုင်ပါတယ်ဒီနေရာမှာတမာတိဆိုတဲ့စကားအသုံးနှုန်းကလူအများနားလည်လွယ်အောင်တမာတိလို့သုံးနှုန်းပေးလိုက်တာဖြစ်ပါတယ်တမာတိရယ်လို့အောက်လန်းဆရာတွေမှာမရှိပါဘူးဒါပေမဲ့တမာတိဆိုတဲ့စကားလုံးနဲ့အလားတူတဲ့သူတို့ရဲ့ကျင့်ဝတ်စည်းကမ်းတွေတော့ရှိနေပါတယ်ဒါကိုအသေးစိတ်ပြောပြဖို့တော့မဖြစ်နိုင်သေးလို့ခဏခြံထားခဲ့ပါရစေပိုပြီးသိကျင်တယ်ဆိုရင်ကျွန်တော်ရဲ့ဝိဇ္ဇာဒရသင်တန်းတွေမှာလေ့လာပါမြမလောကီပညာရပ်တွေရဲ့အားနည်းချက်အားသာချက်အမှန်တရားအယူဆအမှားစတာတွေကိုအသေးစိတ်သင်ပြပေးနေတဲ့သင်တန်းဖြစ်ပါတယ်တချို့အမှားတွေကိုအမှားမှန်သိသိကြီးနဲ့အမှန်မပြင်ကြပဲဆရာစင်ဆက်မှားယွင်းလက်ခံထားကြတဲ့အယူဆမှားတွေကိုလည်းအချက်ကြကြပြန်လဲရှင်းလင်းပြပေးနေတဲ့သင်တန်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ရဲ့သင်တန်းတိုင်းဟာသင်တန်းကြီးပေးနိုင်တိုင်းလက်ခံမဲ့သင်တန်းမျိုးမဟုတ်ကြောင်းကိုတော့နားလည်ပေးပါထားပါတော့ကြာကျွန်တော်သင်တန်းကြော်ညာသလိုဖြစ်နေပါအောင်မယ်ခုဟာကကျွန်တော်သင်တန်းကြော်ညာတာမဟုတ်ပါဘူးဒီနေရာမှာဒီလိုရှိပါတယ်ကျွန်တော်အနေနဲ့ဒီလိုတွေလုပ်ထားပါတယ်လို့ဒါမိတ်ဆွေတို့ကိုမြင်သာအောင်သိသာအောင်ရှင်းပြအောင်တက်ဖြစ်ပါတယ်ကျွန်တော်သာကြော်ညာခြင်းရင်ကျွန်တော်လုပ်ထားတဲ့သင်တန်းတွေကအများကြီးရှိနေတဲ့အတွက်ကြောင့်အများကြီးကြော်ညာမှသာပြည့်စုံမှာပါဒီတော့အောက်လန်းအတက်ကိုပြန်ပြီးတော့အနှစ်ချုပ်လိုက်မယ်ဆိုရင်နံပါတ်1အောက်လန်းအတက်နဲ့လူတိုင်းကိုပြူစားလောက်ကြံလို့မရနိုင်ပါနံပါတ်2မူလကံတရားချုပ်ရင်းချိန်စိတ်ဆွမ်းရည်နှိမ်ပါခြင်းရုပ်ဆွမ်းရည်နှိမ်ပါခြင်းတွေမှာပြူစားခံရတတ်ပါတယ်နံပါတ်3ဘလို့ပဲထိခိုက်အောင်လှုပ်ထားပါစေတုတ်ထားတဲ့ကြိုးကိုသိရင်ဖြေဖို့မခက်ပါဘူးနံပါတ်4
မူလကတရားအားကောင်းနေခြင်းစိတ်တကူမြင့်တက်နေခြင်းရုပ်စွမ်းအားမြင့်တက်နေခြင်းဒီမှာပြူစားရင်အဲ့ဒီပြူစားတဲ့သူကိုတံပြန်ထိခိုက်စေပါတယ်တံပြန်ဆိုတဲ့စကားလုံးဟာစာပေစကားသုံးဖြစ်ပါတယ်တကယ်အတန်အတွက်အမှန်ကဒဏ်ပြန်လို့ပြောမှသာမှန်ကန်ပါတယ်မကောင်းတဲ့ဒဏ်တွေကိုသူ့စီကိုပြန်သွားစေတတ်တာမျိုးကိုဆိုလိုပါတယ်တချို့စီးပွားရေးကျန်းမာရေးလူမှုရေးအိမ်တော်ရေးစဖြင့်ထိခိုက်မှုတစ်ခုခုရှိလာပြီဆိုရင်ဒုလောတန်မြတွေဖြစ်ပေါ်လာတတ်ကြပါတယ်ငါကိုအောက်လန်းတက်တဲ့မြန်ပြူစားထားသလားငါကိုဘသူတွေကများတိုက်ထားတယ်လဲစသဖြင့်ပေါ့တကယ်တမ်းဆန်းစစ်ကြည့်လိုက်တဲ့အခါအောက်လန်းပညာနဲ့ပြူစားခံရသူကနေပြီးတော့လက်တွေမှာဉာဏ်ပညာအားနဲ့လို့စီးပွားလူမှုစတဲ့ထိခိုက်မှုရှိနေတဲ့သူတွေကိုယ်တိုင်အသုံးမကျလို့အိမ်တော်အချစ်ကျမ်းမာစတဲ့အနေထားနဲ့ထိခိုက်နေတဲ့သူတွေကိုယ်တိုင်ကဥပါဒံဆွဲလန်းနေကြီးနေလို့ဥပတ်ကြုံလာတဲ့သူတွေစဖြင့်ဖြစ်နေတာတွေများပါတယ်ဒီတော့တစ်ခုခုဖြစ်လာရင်အောက်လန်းလို့ဓာတ်ရိုက်မထင်စေဘဲနဲ့ပထမအဆင့်အနေနဲ့မိမိဘာသာရိုးသားစွာစမ်းစစ်ကြည့်တတ်ဖို့အထူးလိုအပ်ပါတယ်ဥပမာတစ်ခုပေးပါမယ်အိမ်တော်ဘက်ကလမ်းခွဲဖို့အမျိုးမျိုးကြံစီနေတယ်ဆိုပါတော့သူ့အနေနဲ့ရုတ်တရက်လမ်းခွဲခြင်းစိတ်ပေါက်လာတာဟာအောက်လန်းပညာနဲ့ပြူစားခံရပြီဆိုတာမျိုးဟာမဟုတ်သေးပါဘူးပထမအဆင့်အနေနဲ့မိမိဘာသာတွေးကြည့်လိုက်ပါသူဘာလို့ရုတ်တရက်လမ်းခွဲခြင်းရတာလဲအစ်စ်များတွေ့နေပြီလားအစ်စ်တွေ့တာကရောသူ့ရဲ့ဝါသနာကြောင့်လားကိုစိတ်ကုံသွားလို့လားကိုကရောသူ့အပေါ်တာဝန်ကြည်ခဲ့ရဲ့လားကိုအနေနဲ့သူ့အပေါ်အနိုင်ယူလွန်းတာတွေဘာတွေများရှိနေသလားစသဖြင့်ပေါ့စဉ်းစားမဲ့အချက်တွေအများကြီးရှိနေပါတယ်ဒါတွေကိုပထမအဆင့်အနေနဲ့ရိုးသားစွာမိမိကိုမိမိမလိမ်မညာတဲ့အဖြေထုတ်ကြည့်သင့်ပါတယ်ဒါဆိုအဖြေကရှင်းနေအောင်တွေးနိုင်ပါတယ်အဖြေအရာအောင်လန်းဟုတ်မဟုတ်သိနိုင်ပါပြီပြီးတော့လူတော်တော်များများမေးထားကြတဲ့မေးခွန်းလေးတွေရှိပါတယ်အောင်လန်းနဲ့ပြူစားခံထားတာဟုတ်မဟုတ်ဘယ်လိုသိနိုင်မလဲဆိုတဲ့မေးခွန်းမျိုးပါဒီမေးခွန်းမျိုးအတွက်အဖြေကတော့ဖြေပေးရနည်းနည်းခက်ပါတယ်ဘာလို့လဲဆိုတော့လက်တွေ့ဆရာကိုယ်တိုင်ကလှုပ်ပေးမှသိကြတာကများလို့ပါဒါပေမဲ့ဒီမှာလူတိုင်းအလွယ်တကူလှုပ်လို့ရအောင်နီလန်လေး၃ခုလက်ဆောင်ပေးခဲ့ပါဦးမယ်စမ်းတန်ဒီနံပါတ်1အိမ်နဲ့အနည်းဆုံးကတိရွက်3ရွက်ကိုခူလိုက်ပါဘာတိရွက်နေရပါတယ်ဒါပေမဲ့မိမိအိမ်နာကတိရွက်တော့ဖြစ်တဲ့မှာအဲ့ဒီတိရွက်3ခုလုံးပေါ်မှာဘုတ်လို့ရေးပါစိတ်ထဲကနေဗုဒ္ဓံတရဏံကိစ္ဆာမိလို့ရွတ်ပါနောက်တစ်ခုမှာဒံလို့ရေးပါဓမ္မံတရဏံကိစ္ဆာမိလို့ရွတ်ပါနောက်တစ်ရွက်မှာတော့တန်လို့ရေးပါတန်ဂန္တရဏံကိစ္ဆာမိလို့ရွတ်ဆိုပါပြီးရင်အဲ့ဒီ3ရွက်လုံးကိုဝေဒနာရှင်ရဲ့ခေါင်းအောက်မှာ3ရက်ထားပေးပါဝေဒနာရှင်ဆိုတာအောက်လန်းပညာနဲ့ပြုလုပ်ခံထားရတယ်လို့တန်တရားဖြစ်နေတဲ့သူကိုဆိုလိုပါတယ်တခြားလို့မဟုတ်ပဲမိမိကိုယ်တိုင်ဖြစ်နေမယ်ဆိုရင်လည်းမိမိရဲ့ခေါင်းအောက်မှာထားနိုင်ပါတယ်3ရက်ပြည့်ရင်တော့ထုတ်ပြီးတော့တိရွက်တွေကိုစစ်ဆေးကြည့်ပါထူးခြားတဲ့အခရာတွေစမတွေစလုံးတွေစဖြင့်ပေါ်လာပါလိမ့်မယ်3ရွက်လုံးပေါ်ခြင်းမှတော့ပေါ်ပါလိမ့်မယ်တရွက်ရွက်မှာပေါ်နိုင်ပါတယ်အဲ့ဒါလို့ပေါ်လာပြီဆိုရင်သိကြပါတယ်အောက်လန်းအတိုက်ပါမပေါ်ခဲ့ရင်တော့ဘာအောက်လန်းမှမဟုတ်ဘဲနဲ့သွေးရိုးသားရိုးဖြစ်နိုင်ပါတယ်ပြုလုပ်ပြီးတဲ့တိရွက်တွေကိုတော့ရေမျှောပြီးစွန့်ပြရပါတယ်စမ်းတန်ဒီနံပါတ်2ရေတတ်တစ်ခွက်ကိုခတ်ပါတတ်နိုင်သူရဲ့တန်ရှင်းစင်ကြယ်တဲ့ရေနဲ့ဖန်ခွက်ကိုအသုံးပြုပါပြီးရင်ရေခွက်ထဲကိုလက်ညှိုးနှက်ထားပြီးတော့အုံခတ်တုတမ္မဖလာဆိုတဲ့ဂါရာနဲ့38ခေါက်ရွမန်းပါပြီးရင်အဲ့ဒီရေခွက်ကိုဝေဒနာရှင်ရဲ့နီးနားမှာထားပေးပါ3ရက်ပြည့်အောင်ထားပေးရပါတယ်အဲ့ဒီ3ရက်အတွင်းဝေဒနာရှင်ကယူတောက်လိုက်ရင်ဘာအောက်လန်းမှမရှိပါဘူးယူမတောက်လို့3ရက်ပြည့်လို့ရေကိုစစ်ဆေးကြည့်တဲ့အခါမှာလဲရေဟာပုံမှန်နေထားတိုင်းပဲရှိနေမယ်ဆိုရင်ဘာအောက်လန်းအတိုက်မှမရှိပါဘူးအကယ်၍ရေထဲမှာတိမ်ဆိုင်လိုဂွန်းဆိုင်လိုအရာတွေဖြတ်တန်းနေမယ်ဆိုရင်တော့အောက်လန်းအတိုက်ရှိပါတယ်အဲ့ဒီရေခွက်ထဲကရေတွေကိုတော့တစ်ပင်တစ်ပင်ရဲ့ချင်းမှာတုံပြစ်လိုက်ပါစမ်းတန်ဒီနံပါတ်3စောစောကကျွန်တော်ပြောခဲ့တဲ့နည်းတွေဟာတခြားဘာသာဝင်တွေအတွက်လှုပ်ဆောင်ဖို့ခက်ခဲရှိခြင်းရှိနိုင်ပါတယ်စိတ်လဲဝင်စားတယ်အောက်လန်းအတိုက်လို့လဲတန်တရားရှိနေတယ်ပညာရဲ့အပေါ်မှာလဲယုံကြည်တဲ့အတွက်စမ်းသက်ကြည့်လို့ရဆိုရင်တော့ဒါလှုပ်ချင်လှုပ်နိုင်အောင်ကျွန်တော်နီလန်အတစ်တစ်ခုထပ်ပြီးတော့ပြောပြပေးပါအောင်မယ်အဲ့ဒါကတော့ကြေးဝါပြားတစ်ချက်ကိုရှာပါအဲ့ဒီအပေါ်မှာ9000ကျဲဇောက်ထိုးပုံစံကိုရေးဆွဲပါရေးတာကတော့တန်ဂျွန်ကိုအသုံးပြုပြီးတော့ရေးဆွဲပေးရပါတယ်ပြီးရင်9000ကျဲရဲ့အလဲဘိုမှာဝေဒနာရှင်ရဲ့နာမည်ကိုရေးပါကိုယ်တိုင်ဖြစ်နေတာဆိုရင်လည်းပဲကိုယ်နာမည်ကိုရေးပါရေးတာကတော့ကြိုက်တဲ့ဘာသာစကားနဲ့ရေးနိုင်ပါတယ်ပြီးရင်အဲ့ဒီကြေးဝါပြားကိုအလိတ်ကလေးဖြစ်အောင်လုပ်ပြီးတော့ဝေဒနာရှင်ရဲ့ခေါင်းအောက်မှာထားပေးပါ
ကိုယ်တိုင်စမ်းသက်တာဆိုရင်လေကိုခေါင်းအောက်မှာကိုထားပေးပါအောင်လန်းအတိုက်ရှိထားရင်အဲ့ဒီအိယာပေါ်မှာအိတ်လို့လုံးဝမရပါဘူးအိယာရွှေပြောင်းအိတ်တာတွေပါလေလုံနိုင်ပါတယ်မဟုတ်ရင်တော့ကောင်းကောင်းအိတ်ပျော်စီပါလိမ့်မယ်တေးကြအောင်3ရက်လောက်ထားပြီးတော့စမ်းသပ်ကြည့်ပါအသုံးမလိုတော့ဘူးဆိုရင်တော့အဲ့ဒီကြေးဝါအလိတ်ကလေးကိုရေမျောပြီးတော့ဒါဆွန့်ပစ်နိုင်ပါတယ်ကဲဒီလောက်ဆိုရင်တော့နီလန်တစ်ခုသုံးပြီးတော့အဆင်ပြေနိုင်လောက်ပြီလို့ထင်ပါတယ်နီလန်3ခုလုံးကိုအသုံးပြုရမယ်လို့ဆိုလိုတာမဟုတ်ပါဘူးမိမိတို့အာရုံကြရာနီလန်တစ်ခုနဲ့ပဲစမ်းသပ်ကြည့်ပါ3ခုလုံးစမ်းသပ်ခြင်းနဲ့ဆိုရင်လည်းတစ်ခုပြီးမှတစ်ခုစမ်းသပ်ပါမဟုတ်ရင်လိုတဲ့အကျိုးထက်မလိုတဲ့အကျိုးတွေဖြစ်ကုန်တတ်ပါတယ်ကဲအားလုံးပဲဘုဒ္ဓရပြီးအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်အဆင်ပြေကြပါစေလို့လည်းဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးအဆင်ပြေကြပါစေ